皆さんこんにちは。アロミンラはセルディビデオま過去調理方法に関する知識、アティティドヒンチェンニリネペタで知識、バフトダリオリラーマピテ。ナメテカカネス調理、アブベチェビオチェン。セルリラーマナクボノ、アブベチェラシメ、アブマビベネ、チェテヒンリアリシメ。アブマビベチェテヒンリアリア、ウアマ、セルアドディルミオボノ。ディマラナメテカカネス調理、アブベチェビオチェン。ヒ、ジョキ、電気などによる。ミリ、ジョキ、そら、ユニングイ。電気、リエセ、などによる。され、熱を使ってアプをトンビロ、調理することを、チェピョチェンゴ、カネス調理と言います。アプベチェピョチェンのこれ。カネス調理は、アプベチェピョチェンが、料理の目的に合わせて、リヒンエの目的だというユエチェポライビロ、様々な方法があります。アミュミュド、ニラにしで。ナメテが、タク、タメチェチェン。သူကထမင်းချက်တာတကူတည်းပဲပြောချင်တာနော်တာကူထမင်းချက်ချင်းကိုဟန်ကိုစကူရုကိုတိုတဲ့ထမင်းကိုပြုတ်လုပ်ခြင်းဖြစ်ပါတယ်ခိုမဲနိမီဇူကိုကွာအတဲ့ခါရဆန်ထဲကိုရေထည့်ပြီးတော့ရှိဘာရခုအိုခိတအောင်တခဏထားပြီးတော့ခိုမဲနိမီဇူကိုဆူဝါစစ်တဲ့ခါရဆန်ထဲကိုရေတွေစုပ်ယူစေပြီးတော့ခါနဆုစုရုကိုတိုတဲ့အပူပေးခြင်းဖြင့်ကိုဟန်ကိုစကူရုချော်ရီဟိုဟိုတဲ့ထမင်းကိုပြုတ်လုပ်တဲ့ဟင်းချက်နီလန်ဖြစ်တယ်ခိုမဲတော့ဒင်ပုံကိုဒီဆန်ထဲမှာရှိတဲ့ဒင်ပွန်ဆိုတာကစီဓာတ်ပေါ့နော်ဒီရဲ့ကစီဓာတ်ကိုအာရူဖာခဆုရုထမန်ဒီဝအာရူဖာခဆုရုဆိုတာဆိုတော့အလွယ်ပြောမယ်ဆိုရင်ထမင်းအဖြစ်ပြောင်းလဲသွားတာကိုပြောတာနော်ဒီတော့ဆန်ထဲမှာရှိတဲ့ကစီဓာတ်တွေကနေပြီးတော့ထမင်းအဖြစ်ပြောင်းလဲသွားဖို့အတွက်ဆိုရင် QQ ဟချီတိုအီဂျော်နော်အွန်တိုတဲ့68ဒီဂရီဆဲလ်စီယပ်နဲ့အထက်မှာရှိတဲ့အပူချိန်မှာနီဂျွပွန်ခန်အီဂျော်ခါနဲ့ဆူဆူရုကိုတိုကဟီစီယိုတိုနာရီမတ်20မိနစ်နဲ့အထက်အပူပေးဖို့လိုအပ်တယ်ထာခုတိုကီနိုကိုဟန်တို့မီဇူနိုရီယိုနီယွတ်တဲ့ဒီချက်တဲ့အချိန်မှာရှိတဲ့ဆန်နဲ့ရေရဲ့ပမာဏပေါ်လိုက်ပြီးတော့ဒေခီအာကာရုကိုဟန်တော့ခါတာဆဒေခီအာကာရုကိုဟန်ကြက်လာမယ်ထမင်းရဲ့ခါတာဆဆိုတာဆရာတို့အပြုတ်အမှားပေါ့နော်ရှော့ခံဆိုတဲ့အဓိပ္ပာယ်ကစားရတဲ့ခံစားချက်တနည်းအားဖြင့်တော့အပြုတ်အမှားကိုပဲပြောတာပေါ့နော်အဲ့တော့ဒီကြက်လာမယ်ထမင်းရဲ့ပြုတ်အမှားကခါဝါရီမတ်ပြောင်းလဲသွားမယ်နော်ဒီဆန်လေးကိုထည့်တဲ့ရေပမာဏပေါ်လိုက်ပြီးတော့ကြက်လာမယ်ထမင်းရဲ့အပြုတ်မှာပြောင်းလဲသွားမယ်မီဇူအိုခုစုတယ်ပါရေကိုများများထည့်မယ်ဆိုရင်ယဝရခခုနာရီပျော်ပြောင်းနှင်းညံ့သွားပြီးတော့မီဇူကိုစခုနာခုစုရုတော့ရေကိုနေအောင်လုပ်လိုက်မယ်ဆိုရင်တော့ခါတာမဲတော့ကိုဟန်နီနာရီမတ်မာတဲ့ထမင်းဖြစ်သွားမယ်ဆွနုတမယ်အဲ့ဒီအတွက်ကြောင့်ကိုဟန်ကိုတာကုတိုကီဝထမင်းကိုချက်တဲ့အခါမှာကိုမဲတုတ်မီဇူနော်ရောတော့ဒီဆန်နဲ့ရေရဲ့ပမာဏရဲ့ဘာရန်စုဟန်ချက်ကထိုင်းဆက်စုတဲ့အရေးကြီးတယ်ချော်ရီတွေသူ့ရဲ့နမူနာတွေကတော့ကိုဟန်ထမင်းနောက်စေကီဟန်ဆိုတာကျတော့ဆန်နီပေါ့နော်တနည်းအားဖြင့်ဆန်ချမ်းလို့လည်းခေါ်တာပေါ့နော်နာတို့အစားရှိတာတွေဖြစ်တယ်နောက်နံပါတ်2ကယူဒဲရုဆိုတာပြုတ်တီစူပွက်နေတဲ့ရေတွေကိုဆရာတို့တစ်ခုခုထည့်ပြီးတော့ပြုတ်တာပေါ့ဇိုင်းရီယိုအာဆွီပါဝင်ပစ္စည်းတွေကိုပူတဲ့အိုယူနိုနာကာနီအီတဲ့ရေနွေးတွေကိုထည့်ပြီးတော့ယာဝရကကုဆူရုချော်ရီဟိုဟိုတဲ့နူးညံ့သွားအောင်ပျော့ပြောင်းသွားအောင်လုပ်တဲ့ဟင်းချက်နီလန်ဖြစ်တယ်ယူဒဲရုတိုကီနိုအိုယူပြုတ်တဲ့အချိန်မှာရှိတဲ့ရေနွေးသူ့ကိုတနည်းအားဖြင့်ယူဒဲယူလို့ခေါ်တယ်ပြုတ်တဲ့အချိန်မှာရှိတဲ့ရေနွေးကိုယူဒဲယူလို့ခေါ်တယ်ဒီရေနွေးရဲ့နာခာနီအထဲကိုရှီအိုအီရေရုတိုစားကိုထည့်လိုက်မယ်ဆိုရင်ရှော့ကူဆိုင်တော့ခါတာချီကပါဝင်ပစ္စည်းတွေရဲ့ပုံသဏ္ဍာန်ကခူဇူရဲနီကုကုနာရီမတ်ခူဇူရဲလူဆိုတာပြူပြက်တာပျက်စီးသွားတာခူဇူရဲနီကုကုနာရီမတ်ဆိုတော့ပျက်စီးဖို့ခတ်သွားမယ်တနည်းအားဖြင့်ပုံပြက်ဖို့ခတ်သွားမယ်အဲ့တော့ဆရာတို့မှတ်ရမှာကဒီအစားအသောက်တွေကိုပြုတ်တဲ့အခါမှာပုံမပြက်ချင်ဘူးဆိုရင်စားထည့်ရမယ်ပေါ့မာတာတဖန်ယူဒဲယူနီအိုဆူအီရဲလူတို့ပြုတ်မဲ့ရေတဲ့ကိုရှာလကာယူထည့်မယ်ဆိုရင်ရှီရိုယီရှုကူဆိုင်တော့ဤတို့ကဒီအဖြူအောင်ရှိတဲ့နော်အစားအသောက်ရဲ့အယောင်ကယော်ရီခါတိုင်းထက်ပိုပြီးတော့ဆင်းမဲနီနာရီမတ်အယောင်တောက်လာမယ်ပြောချင်တဲ့အိဗေကဖြူတဲ့အစားအသောက်တွေကပိုပြီးတော့ဖြူလာမယ်နော်အဲ့တော့ဆရာတို့မုံလာဥဖြူလူမျိုးပြုတ်မယ်ဆိုရင်ပိုပြီးတော့အယောင်ဖြူဖွေးလေးရကျင်တယ်ဆိုရင်ရှာလကာယူထည့်ပြောရမှာနောက်ယူတဲ့ယူနီပြုတ်တဲ့ရည်နွေးတဲ့ကိုဂျူးဆိုအီရဲရုတို့ဂျူးဆိုဆိုတာဆရာတို့မုံဖုတ်တဲ့ဆိုဒါပေါ့နော်ဒီရဲ့ဆိုဒါကိုထည့်လိုက်မယ်ဆိုရင်မီဒိုရီအီရိုတော့ယာဆိုင်တော့အီရိုကဒီအစိမ်းရောင်ဟင်းနီဟင်းရွက်ရဲ့အယောင်ကယော်ရီဆင်းမဲနီနာရီမတ်ခါတိုင်းထက်ပို့ပြီးတော့အယောင်တောက်လာမယ်အဲ့တော့ဆရာတို့ဟင်းနီဟင်းရွက်တွေရဲ့အယောင်ကိုပို့ပြီးတော့စိမ့်ညင်နေဆိုရင်ဒါဆိုတာထည့်ပြောရမှာပေါ့အဲ့တော့ဒီစာပိုင်လေးကဆရာတို့အရေးကြီးတယ်နော်အစားအသောက်တွေကိုပုံမပြည့်စေခြင်းမှုဆိုရင်ပြုတ်တဲ့အခါမှာစားထည့်ပြုတ်မယ်ပို့ပြီးတော့ဖွေးခြင်းနဲ့ဆိုရင်ရှာလကာရီကိုထည့်ပြုတ်မယ်ပို့ပြီးတော့စိမ့်စေခြင်းနဲ့ဆိုရင်ဆိုတာကိုထည့်ပြီးတော့ပြုတ်ပေးရမယ်ချော်ရီတွေသူ့ရဲ့ချက်ပြုတ်တဲ့နမူနာတွေကတော့ယူသေးအေရာမာမေပေဒီစိန်ပြုတ်နောက်ယူသေးဂျာဂိုင်းမိုအာလူပြုတ်
နောက်အာဂေရုကြော်ချင်းပေါ့နော်စီမြများနဲ့ကြော်တာခါနဲ့ဆုရှိတာအာဘူရာနော်နာကာနီအပူပေးထားတဲ့စီရဲ့အထက်ကိုရှော့ကူဆိုင်ကိုဤတဲ့ပါဝင်ပစ္စည်းတွေကိုထည့်ပြီးတော့ချောရီဆူရူဟိုဟိုတဲ့ဟင်းချက်တဲ့နီလန်ဖြစ်တယ်ဟီယာကုဟာချီဂျူတို့ခူရိုင်းနီ180ဒီဂရီဆယ်စီယပ်လောက်မှာခါနဲ့ဆုရှိတာအာဘူရာကိုအပူပေးထားတဲ့စီကိုစုခါဥတာမယ်အသုံးပြုတဲ့အတွက်ကြောင့်ရာခဲတို့နီချူရီဆူရူဟီစီယောကအာရီမတ်အပူလောင်ဒဏ်ရာမရအောင်တတိထားဖို့လိုအပ်တယ်အာဘူရာဝဂျီကန်ကသဆုတို့စီတွေကအချိန်ကြာသွားလို့ရှိရင်ဟင်းရှိစုကသူ့ရဲ့အည်သွေးကဝါရုကုနာရီမတ်မကောင်းတော့ဘူးဟင်းရှိစုကဝါရုကုနတအာဘူရာကိုစကောက်တို့ဒီအည်သွေးမကောင်းတဲ့စီတွေကိုအသုံးပြုမယ်ဆိုရင်ရှော့ကျူးတခုနီနာရုခါနုဆေကအာရီမတ်ရှော့ကျူးတခုဆိုတာအစာအစိတ်တဲ့နာနော်အဲ့တော့အစာအစိတ်တဲ့နိုင်ချေရှိတယ်ဆွနုတမယ်အဲ့ဒီအတွက်ကြောင့်အာဘူရာနော်ဟင်းရှိစုကိုစီရဲ့အည်သွေးကိုရှီယောစုရုထားပြီးနီအသုံးပြုတိုင်းမှာနော်ထားပြီးနီဆိုတာတိုင်းမှာအသုံးပြုတိုင်းမှာခောက်ကုနစုရုဟီစီယောကအာဒီမတ်အတီပြုစစ်ဆေးပေးဖို့လိုအပ်တယ်ဟင်းရှိစုကဝါရုကုနတအာဘူရာဝအည်သွေးမကောင်းတဲ့စီတွေကခါနစုစုရုတော့သူ့ကိုအပူပေးလိုက်မယ်ဆိုရင်အာဝါကအမြုပ်တွေကမေသားစုယောနီနာရီမတ်ထင်သာမြင်သာရှိလာမယ်အဲ့တော့စီအည်သွေးကောင်းမကောင်းခွဲခြင်းဆရာတို့စီကိုအပူပေးလိုက်တဲ့အချိန်မှာအမြုပ်တွေထွက်လာတယ်ဆိုရင်ဒါစီရဲ့အည်သွေးကမကောင်းတော့ဘူးပေါ့နော်ချောရီတွေဟင်းချက်တဲ့နမူနာတွေကတော့ခိုရိုကေဆိုတာအာလူနဲ့အသားနဲ့ရောကြော်ထားတဲ့ဘယာကြော်ပုံစံပေါ့နောက်တင်ပူရာဖရာယီခရာအဂေကြက်ကြော်နာတို့စတာတွေနောက်နံပါတ်၄ကတော့အီတာမဲရုဆိုတာစီနဲနဲနဲ့မှုကြော်တာကိုပြောတာစကိုရှိနောအာဘူရာတို့အနှင်းငယ်သောစီနဲ့ခိုးအွန်နီမြင်မာတဲ့အပူချိန်မှာခါနဲ့ဆူရှိတာအပူပေးထားတဲ့ဖရိုင်ပန်နာတို့စကတ်တဲ့ဒေဦးစတာတွေကိုသုံးပြီးတော့ရှော့ကူဆိုင်ကိုခိုးအွန်တဲ့အစားအသောက်တွေပါဝင်ပစ္စည်းတွေကိုခိုးအွန်တဲ့မြင့်တဲ့အပူချိန်မှာခါခီမာဇဲနာကရောမှွေရင်းနဲ့ခါနဲ့ဆူချောရီဆူဟိုတဲ့အပူပေးချက်ပြုတ်တဲ့နီလန်ဖြစ်တယ်ရှော့ကူဆိုင်တော်ဟီယိုမန်ကပါဝင်ပစ္စည်းရဲ့မျက်နှာပြင်ကဆိုလိုချင်တာကဆရာတို့ဥပမာပဲသီးလှီးထားတယ်ဆိုရင်လည်းအဲ့ဒီလှီးထားတဲ့မျက်နှာပြင်လေးပေါ့နော်မျက်နှာပြင်ကမီဂျီခါကြီးကြီးကန်တဲ့တူတောင်းတဲ့အချိန်တွင်းမှာပဲခါနဆုစားတဲ့လူတမယ်အပူပေးခံလဲရတာဖြစ်တဲ့အတွက်ကြောင့်ခိုခဲတခါအိုရီတဲ့ခိုခဲလူဆိုတာသူ့ရဲ့မူရင်းအတိတ်ပဲကတော့မီတူတာပေါ့ဒီမှာတော့ကျွင်းသွားတာပေါ့နော်ကျွင်းသွားတဲ့ခါအိုရီအနံ့နဲ့ဖူမီကယောကုနာရီအရသာကောင်းလာပြီးတော့ရှော့ကူဆိုင်တော်နိုင်ဘူးကပါဝင်ပစ္စည်းတွေရဲ့သူ့ရဲ့အတွင်းပိုင်းကဂျူးရှိနေနာရီမတ်အာဟာရဓာတ်တွေပြေဝလာမယ်ထာရရှိတို့ရတွင်ဖရိုင်ပန်တော်ခါနဆုကဒီအပူပေးထားတဲ့ဒေအိုကဂျူးဝွန်တဲ့နာခတ်တာတွေသူ့ရဲ့အပူကမလုံလောက်တာမျိုးလုံလောက်မပူတာမျိုးဖရိုင်ပန်နီဒီရဲ့ဒေအိုတွေကိုအိုခုနောရှော့ကူဆိုင်ကိုများစွာသောပါဝင်ပစ္စည်းတွေကိုအချီဆိုနီဤတဲ့တက်ရှိမဟုတို့တစ်ကြိမ်နဲ့ထည့်လိုက်မယ်ဆိုရင်ဂျူးဝွန်နီခါနဆုစုကိုတို့ကဒေခီမာဆန်လုံလောက်အပူမပေးနိုင်တော့ဘူးဆိုလိုတဲ့အဓိပ္ပာယ်ကအစိမ့်ကျော်ဆိုရင်သူ့အစီအစဉ်နဲ့သူထည့်ရမှာပေါ့နော်မကြက်လွယ်တဲ့ပါဝင်ပစ္စည်းတွေကိုအရင်ထည့်မယ်ကြက်လွယ်တဲ့ပါဝင်ပစ္စည်းတွေကိုနောက်မှထည့်မယ်ဒီလိုတစ်ခုချင်းစီထည့်ရမှာအဲ့လိုမဟုတ်ဘဲနဲ့တခါတည်းအကုန်ရောထည့်လိုက်မယ်ဆိုရင်တချို့ပါဝင်ပစ္စည်းတွေကလုံလောက်အပူကိုမရရှိတော့ဘူးဆိုしてအဲ့ဒါပြီးတော့ရှော့ကူဆိုင်のရှော့ကန်ကဘာရာစုကီပါဝင်ပစ္စည်းတွေရဲ့ရှော့ကန်နော်အပြော့အမာကဘာရာစုကီမညီမညာဖြစ်သွားပြီးတော့အိုအီစီရီယိုရီတိုကနာရီမာဆန်အရသာရှိတဲ့ဟင်းလျာဖြစ်လာမှာမဟုတ်ဘူးမာတာတဖန်ချောကြီးကန်ခါနဆုစုတို့အချိန်အကြာကြီးအပူပေးလိုက်မယ်ဆိုရင်လည်းပဲနီမိုနိုနောယောနီနတ်တဲ့ရှိမကြီးချက်ထားတဲ့ဟင်းလိုဖြစ်သွားပြီးတော့အီတာမဲချောရီနောဒုက္ကချောကဥရှိနာဝါရမတ်အီတာမဲချောရီဆိုတဲ့မှုီကျော်ထားတယ်ဆိုတဲ့ဒုက္ကချောသူ့ရဲ့ထူးခြားချက်ကဥရှိနာဝါရမတ်ပျောက်ဆုံးသွားမယ်နော်အဲ့တော့ဆရာတို့မှုီကျော်ဆိုတဲ့အဓိပ္ပာယ်ကသူကအချိန်တူတူအတွင်းမှာအပူချိန်များများနဲ့မှုီကျော်ရတာပေါ့နော်ဒါကိုဆရာတို့အချိန်ကြာကြီးကျော်လိုက်မယ်ဆိုရင်ကျော်တဲ့မှုီကျော်တဲ့ဟင်းနဲ့မတူတော့ဘဲနဲ့ချက်ထားတဲ့ဟင်းနဲ့တွားတူပြီးတော့မှုီကျော်တဲ့ဟင်းရဲ့ထူးခြားချက်ကမရှိတော့ဘူးချောရီတွေသူ့ရဲ့ဟင်းချက်တဲ့နမူနာတွေကတော့ယာဆိုင်အီတာမဲဟင်းဟင်းရွက်မှုီကျော်ချူခအီတာမဲတရုတ်ဟင်းမှုီကျော်နောက်စကရမ်ဘူရူအက်ကူဆိုတာကြက်ဥမှုီကျော်ပေါ့နော်အခုဆရာပုံမှာပြထားတဲ့အတိုင်းနောက်နံပါတ်5ကတော့နီရုဆိုတာချက်တီပေါ့ရှော့ကူဆိုင်ကိုစာတိုးရပါဝင်ပစ္စည်းတွေကိုတကြားတွေရှော့ယူပဲငပြားရီနာရူစကတ်တာအဲ့ဒါတွေကိုသုံးပြီးတော့ရှီရုတဲ့ဟင်းရည်နဲ့ချောရီဆူရူဟိုတဲ့ချက်ပြောရတဲ့နီလန်ဖြစ်တယ်နီရုတိုကီနိုအွန်တိုကချက်တဲ့အချိန်မှာရှိတဲ့အပူချိန်ကစူကြောဆိုတာပုံမှန်အားဖြင့်နော်တာမန်အားဖြင့်ချောမီအေကီကဖုတ်တိုဆူရူချောမီအေကီဆိုတာဟင်းရည်ပေါ့နော်ဟင်းရည်ကဖုတ်တိုဆူရူပွက်မဲ့ဟင်းရည်ပွက်မဲ့ဟျာကုတိုတိုရှိမတ်100ဒီဂရီဆဲလ်စီယပ်မှာထားရမယ်နောက်ကျန်းတဲ့စာကြောင်းတွေကတော့ဆရာတို့အရေးမကြီးတဲ့အတွက်ကြော်ခဲ့လိုက်မယ်ချောရီတွေသူ့ရဲ့ဟင်းချက်တဲ့နမူနာတွေကတော့နီကူဂျာကအသားနဲ့အာလူနဲ့ရောချက်ထားတဲ့ဟင်းတွေနောက်ဂိုမိုကူနီ
အခုဆရာပုံမှာပြထားတဲ့အတိုင်းပေါ့နော်မြစ်တွေပဲသီးတွေနဲ့ရောကြောထားတဲ့ရောပြီးတော့ချက်ထားတဲ့ဟာမျိုးနောက်ခင်ပိဒဘူတာနော့ခါကူနီအစတာလေးပေါ့နောက်